မင်္ဂလာညချမ်းလေးပါခင်ဗျာဒီနေ့ညတင်ဆက်ပေးမယ့်ဆန္ဒလေးကတော့စာရေးဆရာမြတ်တာရှင်ရွှေပြည်သားရဲ့နှစ်ဘဝချစ်တဲ့အမေဆိုတဲ့မိဘမြတ်တာဆန္ဒလေးကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ခင်ဗျာနားဆင်ခံစားပေးကြပါဦးခင်ဗျာကျွန်တော်ရဲ့မိတ်ဆွေတယောက်ကအခက်အခဲအကြက်အတဲနီတစ်ခုခုနဲ့တွေ့ရင်မလွဲနိုင်တဲ့တစ္ဆာပြုဖြည့်ရှင်နည်းလေးတစ်ခုကိုကျွန်တော်ဟာပေးခဲ့ပါတယ်။သူကလည်း၎င်းတစ္ဆာပြုနည်းရဲ့အစွမ်းအစကြောင့်ပဲအခက်အခဲအမျိုးမျိုးမှလွန်မြောက်ခဲ့ရသည်လို့လည်းဆိုလာခဲ့ပါတယ်။အဲ့ဒီတစ္ဆာပြုနည်းမှာတော့ကျွန်တော်ဒီအခုအသက်ရွယ်တန်းအောင်မြည်သူတဦးတယောက်ရဲ့အသက်ကိုများမတတ်ဖြတ်ခဲ့ဘူးပါဦး။အဲ့ဒီစကားဒီမှန်ကန်သောတစ္ဆာသာဖြစ်ပါတယ်။ဤမှန်ကန်သောတစ္ဆာတကားကြောင့်အခုကြုံတွေ့နေရတဲ့အခက်အခဲပြဿနာမှာလွတ်မြောက်ရပါလို့ဟူ၍ပဲဖြစ်ပါတော့တယ်။အဲ့ဒီမိတ်ဆွေတွေအကြံပေးသလိုဗုဒ္ဓဘာသာဝင်အများစုမှာတိရိစ္ဆာန်တို့ရဲ့အသက်ကိုပင်တတ်နိုင်သမျှရှောင်ကွင်းကြပါတယ်။မလွဲတာမရှောင်တာမှသာတတ်ဖြတ်မိကြပါတယ်။လူတယောက်ရဲ့အသက်ကိုတတ်ဖို့ကအမှန်တမ်းမှခင်ရင်လာပါတယ်။သို့ပါတော့လဲကျွန်ုပ်မှာတော့၎င်းသစ္စာပြုခြင်းကိုပင်ရဲရဲဝံ့ဝံ့မပြုရသလိုဖြစ်နေရပါတယ်။ဤတော့ကြီးလိုက်တာနဲ့ကျွန်ုပ်ဒီလူသားမှုတစ်ခုနဲ့တန်တရားဖြစ်ပွဲဆက်ဆက်နေသူတယောက်ဖြစ်မယ်ဆိုတာကိုစာဖတ်သူတွေအနေဖြင့်တွေးခေါ်မိပါလိမ့်မယ်။ကျွန်ုပ်နဲ့ဓာတ်ရိုက်ဆက်ဆက်ခဲ့တဲ့အမှုကအများအမြင်တရားဥပဒေအရလူသေးမှုသာဖြစ်ပါတယ်။သို့ပါတော့လေကျွန်ုပ်ရဲ့အမြင်မှာတော့ဖျားဥပဒေအရလူသားမှုသာဖြစ်ပါတော့တယ်။အဲဒါကြောင့်လေကျွန်ုပ်ရဲ့အမှုကိုဖျားဥပဒေအရအစီအစစ်မှသာလျှင်တရားနိလန်းကြပါလိမ့်မယ်။ကျွန်တော်ကိုယ်တိုင်စစ်စစ်ကြည့်တဲ့အခါတိုင်းမှာတော့အပြည့်ရှိတယ်မရှိဘူးဆိုတာကိုအခုချိန်တိုင်အောင်မဆုံးဖြတ်နိုင်သေးပါဘူး။အဲဒါကြောင့်မလို့ကျွန်တော်ရဲ့ဖြစ်ရမှန်ကိုဖော်ပြပြီးတာနဲ့စာဖတ်သူတွေကလည်းကျွန်တော်မှာအပြည့်ရှိသည်မရှိသည်ကိုဆုံးဖြတ်ပေးစီလိုပါတယ်။ဆုံးဖြတ်ရမှာမှန်ကန်တည်မှတ်မှုရှိစေဖို့အတွက်ဖျားဥပဒေအချို့ကိုဖော်ပြသွားပါမယ်။တရဝါတစ်မျိုးမျိုးကိုတတ်မိရမှာပါဏာတိပါဏာကံထိုက်မထိုက်ကိုအောက်ပါအင်္ဂါရဲ့၅ချက်ဖြင့်စီစစ်ရပါတယ်။နံပါတ်1တရဝါဖြစ်ခြင်းနံပါတ်2တရဝါမှန်းသိနေခြင်းနံပါတ်3သိစေလိုသောစေတနာရှိခြင်းနံပါတ်4ကိုယ်နှုတ်တစ်ခုဖြင့်တတ်ခြင်းတတ်ခိုင်းခြင်းနံပါတ်5အဲ့ဒီတရဝါတည်သွားခြင်းဤကဲ့သို့သောအင်္ဂါ၅ချက်ဖြင့်ညီညွတ်မှသာပါဏာတိပါဏာကံထိုက်ပါれအသက်ခံရသူရဲ့တိရသမารီပညာအနည်းအများပေါ်လိုက်ပြီးတော့လေအပြည့်အကြီးသေးကလည်းကိုယ်ပြသွားပါတယ်အသက်ခံရတဲ့သူကမိခင်ဖခင်တို့မဟုတ်ယန္တာတို့ဖြစ်ခဲ့ရင်တော့မိသည့်ကုသိုလ်နဲ့မှတားဆီးကံဝဲလို့မရတော့ပါဘူးတေပြီးတဲ့နောက်အဝီစီငယ်ကိုအေကံမောချရောက်ရတဲ့ပြင်စာနန္ဒရကံကြီးထိုက်တည်ဆိုတော့ကိုတော့စာဖတ်သူတိုင်းသိနေကြပါပြီအခုဘုရားဥပဒေရလူတတ်မှုမှာအသက်ခံရသူကတော့ကျွန်ုပ်အပေါ်မှာအခုဘဝရောနောက်ဘဝနှစ်ဘဝလုံးချစ်ခဲ့သူအနာရာဂိုင်းဝင်ကျေးဇူးရှင်မွေးသမီးခင်တော်ရွှေဤပဲဖြစ်ပါတယ်လူသက်တရကံလို့မတင်ကားဝဲဖြစ်နေတဲ့သူကတူရဲသောသားလေးဥဒေဇနီးရခေါ်လူအမည်ဥဆန်ဝင်ခေါ်အခုအီဇလန်ကိုနောင်တာများသောဖြင့်ရေးနေတဲ့သူပဲဖြစ်ပါတယ်ကျွန်တော်ရဲ့မိခင်ပေါ်မှာတေးစီလိုတဲ့စေတနာပါသည်ပဲဖြစ်စေမပါသည်ပဲဖြစ်နေပါစေမိခင်ကိုတေးတွင်တဲ့ကိုကြောင့်ပို့ခဲ့သလိုဖြစ်ခဲ့ဒီကတော့အမှန်ပဲဖြစ်နေပါတယ်ထိုကဲ့သို့ပို့ပစ်ခဲ့ခြင်းပဲဖြစ်ပါတယ်အရိကအကြောင်းမှာတော့မိဘကျေးဇူးနဲ့မိဘရဲ့မေတ္တာကိုနားမလည်တာကြောင့်ပဲဖြစ်ပါတော့တယ်ကျွန်တော်ရဲ့ဖခင်အမိကတော့ဦးတို့ပါမိခင်ရဲ့အမိကတော့ဒေါ်ချွေဤဖြစ်ပါတယ်ရတားတန်လန်ကြောက်ထုကြောက်တဲ့အလုပ်ကိုပင်ပင်ပန်းပန်းလုပ်ပြီးတော့အသက်ကိုမွေးချရပါတယ်တူရဲသောသားဖြစ်တဲ့ကျွန်တော်ကိုတော့ဆယ်နှစ်နဲ့သာအရင်မှာပဲဆင်ပြုတ်ပြီးတော့ကိုရင်ဝတ်ပေးလိုက်ပါတယ်အဲ့ဒါကြောင့်မလို့လေအခုဆိုရင်တော့ကိုရင်ဝါလေးဝါပင်ရှာနေခဲ့ပါပြီတနေ့မှာတော့ကျွန်တော်အတွက်မိခင်ရဲ့မြေတားကိုပထမဆုံးသိရတဲ့နေ့ဆိုရင်လည်းမှားမယ်မထင်ပါဘူးအဲ့ဒီနေ့ကကျွန်တော်နဲ့ရွှေသူရက်ွက်အတွင်မှာကြောင်းသားတယောက်နဲ့စကားလက်ဆုံးကြာနေမိပါတယ်ကိုရင်ဒီစလူထွက်အောင်ပါလားမထွက်တော့ပါဘူးကွာကိုရင်ဒီစတကယ်ပြောနေရလားတတလုံးနေနိုင်သွားရင်တော့ကောင်းတာပေါ့ကိုရင်ဟာတော့じゃအသက်ကြီးလာမှမနေနိုင်လို့ထွက်လာရင်ဟိုဟာမလုပ်တတ်
ที่ยามลูกแดงลูบัวมากูยังงานหิมาจันโอ้มาภาษาฮ่องกงเนี่ยพี่เนี่ยมีบาร์เลยป้ามาเลยมาพี่จะเปล่าแต่ตาลงเต็งงานวันเนี่ยนี่นายแม่ไม่นี่นายมูสุรากูเลยแต่ข้ามาเส้นทางมาชี้แกบัวเอาอากูจะนี่เต็งงานวันเนี่ยพี่รู้ด่านี่เจนพี่รักกูอากูมาไปตรีจามีบาร์เลยตัวอาจจะข้ากูสับยามาเลยพี่รักกูเองมีบาร์เลยก็ไปรู้ด่าบ่ท่าเลยเราไม่ติดหูเนาะแต่แกส่วนที่ด่าลีเดียวเวชีกันเลยกูเองมากูท่าอยู่แล้วจุ๊บบ่อากูรู้กูยังไม่เปรียบหรอกเจ้ามาลาบิโรท่าราสุรอแต่เมื่อเทียนพี่ว่าเองเนาะกูยังอยู่โลกไก่มาจุ๊ยในโลกไปเทียนอาเป้กูยังถ้าเราไม่พี่ในมาอู่ไม่สักห้างามีบารีเอสินาโก้สกัดลูกพี่ในพี่กว่าอากูเลี้ยงอาลูกอันนี้ได้พี่สิริบาโก้อภัยเนี่ยอเมริกามาเปียลูนี่ดีกว่ากูยังได้ทำมาทุกเดือนพี่เลี้ยงข้ามารอเจ้าหน้ากลิ่นมาเลยคิดถึงน้าด้วยวิวาเกี่ยบารีเอร่าส่วนของกูยังมีบาร์ริกากูยังบอกกูเตะบิดอเชลลูที่น่าเบียดแต่เบลล์รู้มีบาร์ริส่วนยังแต่เบลล์รู้กูกูยังรู้ตุ้มยาสีมาจ้าจีท้าบุญในนี้ตาตาตัวรู้มาบาร์เวนเนี่ยไอ้คิดอ่ะเป้บิดอไม่รู้ผู้กูยังเอริสกามาจันโอเอจิมาเกมวันนี้เดวันนี้อังเอซิโกทุ่มสวาไลด์ลูสีนี้บาร์เดจันโอเอเมื่อสีมาเมื่อยเมื่อเป็นวันละทุ่มพี่บิวมีดอจังนาเป็นสีมาของพี่ตัวเองดูแลบาร์เดแต่เราเลยกูยังสิ่งเดียวสิ่งเดียวพี่ว่าแบบกูอ่ะมีบาร์อะไรงั้นกูได้ทำมีกูรู้ชิมาบาร์ไปไปยุ่งสิ่งเหล่านี้กูเรามาจีบอะไรตัวนี้เรียนในอะไรอาจารย์ทุกคนจะพี่สิ่งรู้พี่อาบิสอย่างเลยตัวนี้อุลีที่กูรู้ไม่ใช่จะเอาชีพจะพี่ทำไม่มาบุล่ะตัวนี้จะก้าวสู่นั่นเองเอรีพี่ต้องน่ากูมีเงินกูเรียนพี่ชิมาพี่ทำไม่พี่ต้องน่ารักกูพี่จ้าจันโอ้กูเรียนตบหัวบังพี่บาร์เลยแต่ได้จะไหนเบอรีนี่ก้าอุบ่าวนี่มาลูมีเงินลาเมนี่เป้พี่บาร์เลยเจ้าอาส่วนมีเงินอ่ะอุบ่าวรับไปด้วยมาเล่าหน้าเรียนน่าดูนี่ยาตัวมันต้องยาที่ลาดบาร์เลยจันโอ้ใจเด็ดงานเรียนโอเคใช่ยังจะมาเห็นด้วยยังปีนั้นมาเราสักเล็กวิไอ้ที่ตัวมีกูมาป้าพ่อจะไปดูสุลาดบาร์เลยตอนนั้นผมมันเนี่ยตัวเลยมีเงินพิจูอยู่ยามมุกอันมีเหตุการณ์ยังช้าปีนี้ยิ่งวิจิตรหูแต่ใช่เด็กข้ามาพี่เขาบอกมีเงาจังกูมีมีอะไรจันโอ้ก็มีมีเปลี่ยนพี่บาร์เลยตัวบาร์ตัวเลยมาเปลี่ยนดูเดียวกันรอสี่นี่บาร์เลยเอรีตัวมาเราจันโอ้ยอุบิเซสี่อารอพูดีเดบ้าไปพี่บาร์เลยแต่นี่มาเราจันโอ้ยมีกาจันโอ้ยชิมาเป็นข้อจูบีรอแต่ที่พี่บาร์เลยแต่ก็มาอีทัวช่วยแต่ก็มาอีอะตาหูพูดีพี่สิจีเนี่ยมาละมามาเปล่าพี่เสียใจมาเลยเปล่าแต่เบลล์เอ๋ยตากูแต่มาล่าดูวันจีจอกดูพี่มาเถอะพงศ์ยี่พี่มากูปูพี่รอโลจีมาเลยเปล่าเอร่าจังเลยเสียรู้กูจะขาดอะไรมาเปล่าเอ๊แต่ก็มาจีเอ๋ยตากูพงศ์ยี่พี่เสียใจไปดูกูมาตั้งยาวเส้นมาจีไม่เส้นเนี่ยกงกงเปล่าไม่เปล่าแต่ก็มาจีรู้มีบารีบอกมาเรามาตั้งยาวเส้นมาจีไม่เส้นเนี่ยอ่ะชาวลูรีบอมาแต่ย้อนเส้นนี้จีนี่เดียดูฮะเปรอมาพงจีบัวกูมันไม่บูดกับมาอีอ่ะเอร่าจำลูดกับมาจีกูเจ้ากูขนาดขนาดมันลาจีจิมูกูตัวจ้าดกับมาจีกูแต่ย้อนเส้นจีบีรอกูยังลูทัดตัวมาสู้ลูพงจีก็เปรอได้ปะเสียรอบย้ายสักก้ามันนี่ละจำเลยมีเงี้ยเดียวบ้ามาเปลี่ยนบีรอมาเปรอถ้าแกบ่าวปะคงว่ามันเดินหาเลยโยกีตบพี่มีเยรีกูต้องนี่ละกูตาจันโอ้ก็ดูเลยยาบาร์เลยขณะจ่าเลยขามารอมีเงาท้องสูงเจอเด็กกูเช่าลาบาร์เลยเสียรู้เบื่อรักกูจะไปรอแต่พ่อไปบาร์เลยพี่อาทายแม่จะไปรอมาเลยดีด่าเลยที่เอาเดชีด่าสูรอแต่พ่อกูจะข้าเราดูดูพี่อาสิพี่อาอุบลเลยส่งเองเนี่ยตากูเลยดูยิ้มบ่พี่อาแต่พ่อจะข้าเราดูดูในมาเลยจะมาจีเอเอรีนี่มาทราบอยู่มีเงินเดียวจันโอ้ยสิ่งกูอุบัติบาลีตะเข้าตาลาบารอดเถอะเอร่าจะมาลุเลจ้าวตาเนี่ยสกับยอบีจานเนี่ยจ้าวมาว่าที่ทว่ากามีเงินอะไรกูสาวจูนี่มีบาร์เลยนั่นไงกูน่าอยู่เวลามาเวจันโอ้ยมีเงินเดียว
Song Chai ni tayi zari teta le chenji gu sui biro xiao cha lage babi. Chano ka le wana aya pin a bhi loa da biro Mige la tema chenji gu sui u le baare. Ni baase gu yin ye cha baare. Daka ma ji be sui ba me. Bepchim le daka ma iya. Daka ma iya a wueji gare ka sui la ra nyao ni yo po. Mige nga chano ye miyana gu a ti a cha a ke ka lai baare. Gu yin. ညာလေမကောင်းပါလားပါလေဆရာတော်ရိုက်လို့လားမရှိပါဘူးတကမာကြီးဟာကျောင်းဘက်ကိုကြောက်တာနဲ့မေတော်ကဆရာတော်ဖျားကြီးကိုဦးချပါတယ်ဆရာတော်ရဲ့စင်ဝိုင်းမှာပါလာတဲ့စုံးဝင်းတွေကိုပြင်ပြီးတော့အနာကိုလာထိုင်ကကျွန်တော်ရဲ့နှစ်ဖူးကိုစမ်းတဲ့ရင်ဖြင့်မေးလာခဲ့ပါတယ်ကိုရင်နေကောင်းနေမဟုတ်လားနေကောင်းပါတယ်တကမာကြီးရဲ့ဘာမှမဖြစ်ပါဘူး အဲ့ဒီအချိန်မှာဆရာတော်ကကျောင်းဘော်တမှာနေစဉ်အားစိမ်နှကန်ပရိရှိရှင်နေတုံးသာရှိပါသေးတယ်ကျွန်တော်ကတော့မိခင်ကိုမိခဲ့သူစပြီးတော့ပြောရမှန်းမသိတော့ပါဘူးစကားကိုရှာမရဖြစ်နေပါတယ်တကမာကြီးကိုရင်ရဲ့လူဘွားကပစိုးတွေအင်းကြီးတွေရှိသေးလားမရှိတော့ဘူးလေကိုရင်ရဲ့သူများကိုပြေးလိုက်ပြီလေကိုရင်ကအဲ့ဒီအဝတ်တွေဘာလို့ချင်လို့တော့ ကိုရင်သာသနာပုံမှာမပြောတော့ဘူးတကမာကြီးရဲ့လူထွက်မလို့ပါအိုးဘလို့ဖြစ်တာလဲကိုရင်ဖယားဖယားကိုရင်ကိုဘသူကများမဟုတ်တာတွေရှောက်ပြောထားကြပါလေကဲတကမာကြီးကိုအသေးအချာပြောစမ်းပါဦးကိုရင်ကဘာဖြစ်လို့လူထွက်ချင်တာလဲသာသနာပုံမှာမပြောတော့ဘူးဆိုတာကိုတော့တကမာကြီးမြုံဘူးကိုရင်တခြားအကြောင်းတော့ရှိလိုက်ဦးမယ်ထင်တယ်ကိုရင်စပြီးတော့ဝတ်တဲ့အချိန်မှာတော့ သားနဲ့အမေလို့ပြောဆိုကြပါတယ်။နောက်တော့လဲဆရာတော်ကသာသနာဘောင်ကိုရောက်လာရင်သာသနာအသုံးအနှုန်းတိုင်းသာပြောဆိုရပါမယ်။လူတွေရဲ့အသုံးအနှုန်းဖြစ်တဲ့သားနဲ့အမေစသည်တို့ကိုမသုံးနှုန်းရပါဘူး။ကိုရင်နဲ့တကမာကြီးစသဖြင့်သာသုံးနှုန်းပြောဆိုရမယ်လို့သင်ပြပေးထားတာကြောင့်အခုလိုသုံးနှုန်းပြောဆိုနေတဲ့ချင်းပဲဖြစ်ပါတော့တယ်။ကိုရင်လူထွက်ချင်တာကတကမာကြီးတို့နဲ့အတူတူနေချင်လို့ပါ။တခြားမိသားစုတွေမှာ
တော့ကန်စားတော့ကြတယ်လေကိုရင်ကြတော့တကမာကြီးတို့ကဘာဖြစ်လို့အိမ်မှာအတူတူမစားဘဲနဲ့ကိုရင်ဝတ်ပေးထားတာလဲကျွန်တော်လူထွက်မယ်လို့ပြောလိုက်တဲ့အချိန်တုန်းကအန်အောထိတ်လန့်တုံလှုပ်နေတဲ့မိခင်မျက်နှာကအခုစကားလုံးကိုကြားတဲ့အခါမှာတော့ခြေခွဲဝန်းနှမ်းမှုတို့ပါပေါင်းဆက်လိုက်တဲ့ဖြင့်ချက်ချင်းပင်အိုစားသွားသလိုထင်ရပါတော့တယ်တုံလှုပ်နေတဲ့နှလုံးသားဝန်းနှမ်းနေတဲ့စိတ်တွေကြောင့်ပြောစကားသည့်ရုပ်တရည်ပျောက်ကွယ်သွားဟန်တူပါတယ်ဝန်းနှမ်းမှုကြောင့်နှကန်းသားတွေတဆက်ဆက်တုံးနေတော့လေစကားကအတော်နဲ့ထွက်မလာခဲ့ပါဘူးကိုရင်ရဲ့တပည့်တော်မတို့ရဲ့အချစ်တွေကလေတခြားမိဘတွေတက်တောင်ပူပါသေးတယ်ကိုရင်ရဲ့ကိုရင်ကိုသာသနာပေါ်မှာထားရဲဆိုတာနှစ်ဘဝအထိချစ်လို့ပါတခြားမိဘတွေလို့တဘဝသာချစ်တယ်ဆိုရင်လေကို့အိမ်မှာခေါ်ထားပြီးတော့အတူနေလိုက်အတူစားလိုက်အရွယ်ရောက်လာတော့အလုပ်တစ်ခုလုပ်ခိုင်းအဲ့ဒါကဘာမှခက်တဲ့အလုပ်မဟုတ်ပါဘူးကိုရင်ရာဒါပေမဲ့တက္ကမကြီးတို့စုံမသွားပြီဆိုတဲ့အခါကျတော့ကြံခဲ့တဲ့သားကလိမ့်လိမ့်မမတမအာဇီဝါကြကြလောက်ကန်စားတော့ရင်တော့ကောင်းပါရဲ့မလိမ်မာလို့လူမိုက်ဖြစ်သွားပြီးတော့မိစာဇီဝါနဲ့အတန်မွေးပြီဆိုရင်အခုဘဝမှာလည်းထောင်တန်းကြပြီးတော့ဆင်းရဲရမယ်တန်တရာကြတော့လေအပယ်ကြပြီးတော့ဆင်းရဲရအောင်ပဲနှစ်ဘဝလုံးနာကြကြီးပါပဲကိုရင်ဟောအခုလို့သာသနာပေါ်မှာနေတယ်ဆိုတော့ဒီဘဝမှာလည်းချမ်းချမ်းသာသာနေရတယ်တခြားဘာအကုသို့မှာလည်းလှုပ်ဆရာအကြောင်းမရှိတော့ဘူးလေအဲ့ဒါကြောင့်မလို့နောက်ဘဝကြတော့လေချမ်းချမ်းသာသာနေရတဲ့ဘဝကိုရောက်ရအောင်ပါပဲဒါကြောင့်မလို့ကိုရင်ကိုအခုဘဝမှာလည်းချမ်းသာစေခြင်းနဲ့နောက်ဘဝမှာလည်းချမ်းသာစေခြင်းနဲ့အဲ့ဒီလိုနှစ်ဘဝလုံးချမ်းသာတာမြင်ခြင်းလို့နှစ်ဘဝလုံးချစ်လို့ကိုရင်ဝတ်ပေးထားတာပါကိုရင်ကဲကိုရင်ဒကမာကြီးတို့ရဲ့မေတ္တာစေတနာကိုသဘောပေါက်ပြီမဟုတ်လားနူးညံ့ပျော်ပြောင်းတဲ့မိုးဝင်းကခက်တံမာကြောတဲ့မြေပြင်ကိုပေါက်ထွက်နိုင်တဲ့စွမ်းအားရှိပါတယ်အဲ့ဒီစကားအတိုင်းမှာပဲမိခင်ရဲ့နှလုံးသားထဲမှာရှိုးဖိတ်ပြီးတော့ထွက်ချလာတဲ့နူးညံ့ပျော်ပြောင်းတဲ့စကားတွေကကြောက်သားတဲ့ခက်တံမာကြောနေတဲ့ကျွန်ုပ်ရဲ့အထင်မှားအမြင်မှားတွေအပြစ်မြင်နေတဲ့ဒေါသအာဃာတွေကိုပေါက်ထွက်ပယ်ရှားသွားနိုင်ခဲ့ပါတယ်ကို
ကိုရင်သဘောပေါက်ပါပြီတကမာကြီးရဲ့အဲ့ဒီချိန်တော့ကမိဘမြတ်တာနဲ့ကျေးဇူးကိုနားလဲသဘောပေါက်သွားပြီလို့ကိုကိုကိုထင်ခဲမိပါတယ်အဲ့ဒီအထင်ဒီမှားတဲ့အကြောင်းကိုနောက်တစ်ချိန်ကျမှသိခဲ့ရပါတယ်အဲ့ဒီအချိန်မှာတော့မိခင်ကိုတည်တွင်းပို့ခဲ့မိတဲ့အချိန်ပဲဖြစ်ပါတယ်ကျွန်တော်ကိုရင်ကွင်းနဲ့ငားဝါရတဲ့အချိန်မှာပဲဖခင်ကြီးဦးတို့က96ပါသောယောဂဖြင့်ကောက်ကောင်ငင်ကကွယ်လွန်သွားခဲ့ပါတယ်ဖခင်ကွယ်လွန်တဲ့အချိန်ကမိခင်ရဲ့အသက်မှာ35နှစ်ကျော်ကျော်အရွယ်ကောင်းတာရှိပါသေးတယ်ဖခင်ရက်လှည့်ပြီးတော့နောက်ကျမှာပဲကျွန်တော်တို့ရောက်မိခင်ကိုပင်မတိုင်မင်တော့ပဲနဲ့တငယ်ချင်းအတချို့တန်းမှာအင်းကြီးပစိုးတို့ကိုတောင်းပြီးတော့လူဝဲလဲလိုက်ပါတော့တယ်တင်ငန်းဝင်းနဲ့မိဘကိုလှုပ်ကြွေးနေကြအောင်ဆရာတော်ကမိမြပင်တရားဟောတော့လဲကျွန်တော်မှနားမဝင်ခဲ့ပါဘူးအထီးကျန်ဖြစ်နေမဲ့မိခင်ရဲ့မျက်နှာကိုတရေရေမြင်အောင်ရင်းနဲ့အင်းကိုအပြေးပြန်သွားမိပါတယ်ကျွန်တော်ရဲ့မိခင်အပေါ်ထားတဲ့တန်ရောစဉ်မိမြကြီးမားချောင်းကိုအဲ့ဒီအခါမှာတိခဲ့ရပါတယ်ပါရမီရှိသူဖြစ်တာကြောင့်သာသနာ့ဘောင်မှာထောင်းထောင်းမဲ့သူဖြစ်ကြောင်းဆရာတော်ရောမိခင်ပါတိကြပါတယ်သို့ပါတော့လဲကျွန်တော်မှာတော့မတိခဲ့ရပါဘူးမနေ့ဆောစောအလုပ်သွားဖို့အတွက်ထမင်းကြိုင်ပြင်းနေတဲ့အချိန်မှာပဲကျွန်တော်အိမ်ကိုရောက်သွားခဲ့ပါတယ်မိခင်ကိုတွေ့တာနဲ့ငါနဲ့လည်းတော့အသုံးပြုခွင့်မရတဲ့သားသမီးတို့အနှစ်သက်ဆုံးစကလုံးကြီးကိုအားရပါရအသုံးပြုပစ်လိုက်ပါတယ်။အမေကျွန်တော်ရဲ့အတန်ကိုကြားလိုက်တာနဲ့အမေကအိမ်ဘောက်ကကိုချက်ချင်းပြေးထွက်လာပြီးတော့ကျွန်တော်ကိုလွတ်ထန်သွားမတဲ့တင်းချုံပြီးတော့ပွေဖွက်လိုက်ပါတယ်။သားရဲ့ဘာဖြစ်လို့လူထွက်လာတာလဲ။အမေရဲ့မြေတားစင်နာတွေကိုตาลีก็อติอัจฉาน้ําไม่เหลวผู้ทีเน่น้าแลบาเดอเมียอะไรจังไม่รู้เลยอเมโกลุกจุยออจกก็ลุถั่วลาดาบาเกตาลีก็อเมโกบะโลမျိုးลุกจุยมาเลยอเมลุกได้อลุบเป๋บ่อเมียจောက်ถุเมจောက်เตเมดาริจนอลุกไหนมาเดอเมียโอตาลีเยเล็ดတွေก็นุนุญญั่นๆลีดิဒီအလို့အကျန်းတွေလုံနိုင်မှာမဟုတ်ပါဘူးသားလေးရဲ့အမေလည်းဘလို့မှကြည့်ရမှာမဟုတ်ပါဘူးခတ်လိုက်တာအမေသားလေးရဲ့အမေစိတ်ဆင်းရဲအောင်သားမလို့လှုပ်ရက်တယ်ပူနွေးနွေးရဲ့အဆက်ကလေးသုံးစားကကျွန်ုပ်ရဲ့ပခုံးပေါ်ကြောပေါ်ကိုကျလာပါတယ်အမေငိုနေပါပြီကျွန်ုပ်ရဲ့အထင်နဲ့အမြင်တွေကတက်တက်ဆင်အောင်လွဲသွားခဲ့ပါပြီမိခင်ကိုလှုပ်ကြည့်ဖို့အတွက်ထွက်လာတဲ့ကျွန်ုပ်ကိုမိခင်အနေဖြင့်ဝမ်းပန်းတသာကြိုဆိုမယ်လို့ထင်ထားတဲ့အထင်ကတော့မှားသွားခဲ့ပါတယ်မိခင်ကကျွန်ုပ်ကိုသင်္ကန်းခွင့်နဲ့သာနေစေခြင်းနေပါတယ်ကျွန်ုပ်လည်းနေခြင်းလှပါတယ်သို့ရတော့လဲမိခင်တယောက်တည်းလောကအလယ်မှာမျက်နှာငယ်သွားနေရမယ့်အရေးကိုတွေးမိလေတာကြောင့်သာစွန့်ပြီးတော့ထွက်ခဲ့ရခြင်းပဲဖြစ်ပါတော့တယ်ပေါ့စီလိုလိုကြောင်ုပ်ထိုးကမှစီးရထွက်ပါထပ်ပြီးတော့လေးနေတယ်ဆိုတဲ့စကားသည်ကျွန်ုပ်အတွက်ထားခဲ့သည်လို့ထင်ရပါတယ်မိခင်ရဲ့ဆင်းရဲဒုက္ခကိုကူညီလို့လူထွက်လာတဲ့ကျွန်ုပ်ကမိခင်ကိုထိထိရရောဘာမှမလုပ်ကျွေးနိုင်ခဲ့ပါဘူးအဲ့ဒီအပြင်ကျွန်ုပ်ရဲ့ပါဇက်ပေါက်အတွက်ပုံမို့ချိုးချံရှာဖွေရတဲ့ဒုက္ခကျွန်ုပ်ကိုပြုစုစောင့်ရှောက်ရတဲ့ဒုက္ခတို့ကလာပြီးတော့ပေးတယ်လို့ဖြစ်နေရပါတယ်ကျွန်ုပ်ကိုထမင်းဟေးလေးချက်ခိုင်းပြီးတော့အိမ်မှာအခမ်းအနားနေစေပါတယ်ကျွန်ုပ်ကအတင်းပူဇော်လုံးတဲ့အခါမှာအလုပ်ထဲကိုခေါ်သွားတော့လေဘာမှမလုပ်ရပါဘူးအလုပ်ကောင်းဆောင်တွေမှာလည်းရင်နွေးကြိုတဲ့အလုပ်လုပ်တာကျွန်ုပ်ကိုခိုင်းပါတယ်။အမေရဲ့ကြိုတင်ပြီးတော့မှာကြထားမှုတွေကြောင့်မခန်းချင်းဖြစ်တာကိုနောက်မှပဲသိခဲ့ရပါတယ်။ကျွန်ုပ်ကလည်းမကျေနပ်သဖြင့်အမေရဲ့အလေးမှာအလုပ်သမားတစ်ယောက်ထံမှတန်တူကြီးကိုယူလိုက်ပြီးတော့ကြောက်တုံးတုံးကိုအားရပါရထုတ်လိုက်ပါတော့တယ်။အရင်ထုတ်နေတဲ့အလုပ်သမားကကျွန်ုပ်ထက်ဗလာလဲသိပါတယ်။လူလဲပိန်ပါတယ်။သူ့ရဲ့ကြွမ်းကျင်မှုကြောင့်တူချက်တိုင်းကဖွာကနေဖွာကနေထွက်သွားတဲ့ကြောက်စာလေးတွေကိုကြည့်လိုက်ရင်လည်းကျွန်ုပ်အားကြမိပါတယ်။အဲဒါကြောင့်လည်းဘာမပြောညာမပြောနဲ့တူကိုယူလိုက်ပြီးတော့ထုတ်ကြည့်တဲ့အခါမှာတော့ထင်သလောက်မလွယ်ကူမှန်းသိရပါတော့တယ်။တူရဲ့အလေးကလည်းမနှဲပါဘူး။အဲဒီသူနှစ်ချက်သုံးချက်ထုတ်လာနဲ့အလိုက်သင့်ကွဲပြရတဲ့ကြောက်တုံးကလည်းကျွန်ုပ်ထုတဲ့အခါဆယ်ချက်တန်မနဲ့ထုတ်နေရပါတယ်။ထုတ်နေဒီမှာဘာမှတော့မကြသေးပါဘူး။လက်မောင်းချင်းတွေကအောင့်ပြီးတော့တက်လာပါတယ်။လက်ချောင်းပြားလေးတွေကလည်းအရေးကြီးမှုတွေထလာပါတယ်။
ရှင်မကြီးကဖတ်ဖို့လိုဖြစ်ခါဟောခဲလိုက်နေတဲ့ကျွန်တော်ကိုကြည့်ပြီးတော့အဲ့ဒီအလုပ်သမားကထိုကဲ့သို့စိုးလာပါတော့တယ်ဟေးကောင်ဆောင်းဝင်ပေးပေးပေးမင်းမလုံနိုင်ပါဘူးကွာတော်ကြမင်းအမေမြင်သွားလို့ငါ့ကိုစူးနေပါဦးမယ်ထိုကဲ့သို့ပြောလာတဲ့အခါမခံချင်စိတ်ကြောင့်ရှင်သမားအားကိုစုပြီးတော့တန်တူကြီးကိုမြှောက်ပြီးတော့ကြောက်တုံးပေါ်ထို့အချမှာအလုံးအယက်မတူတဲ့ကြောက်တုံးလေးများဗျံကနေကွဲသွားပါတယ်တခုတည်းသောကြောက်စာကလေးမှာကျွန်တော်ရဲ့ဘဲဘဲအခြေမျက်စီကိုလာပြီးတော့မှန်လိုက်လေရာအားကနေဆိုတဲ့အတန်ကခက်ကြဲကြဲထွက်သွားခဲ့ပါတယ်အဲ့ဒီအချိန်မှာပဲခလန်းလန်းမှကြောက်တယ်နေတဲ့မိခင်ကကြားပြေအောင်ကြားသွားခဲ့ပါတယ်အဲ့ဒါကြောင့်မလို့လေကျွန်ုပ်တန်ကိုအမောတကောပြေးလာပါတော့တယ်ဟဲ့ကြည်စမ်းပါဦးตาลี6รอบကိုကြောက်စာမှန်သွားပြီဟဲ့ထုံမောင်နေငါตาကိုဘာလို့ခိုင်းရတာလဲငါตาလက်ကဖုံးကြီးလက်ဟဲ့နေတော့အလုပ်တွေနဲ့တန်တာမဟုတ်ဘူးကျွန်တော်မခိုင်းပါဘူးမွှေကြီးဟာခမည်းသားကကျွန်တော်စီကသူ့ကိုဇွတ်လို့ပြီးတော့ထုံနေတာဗျပြောလို့ကိုလည်းမချဘူးအဲ့ဒါဆိုလဲငါကိုမြန်မြန်လေးပြောပါလားလာตาလီဒီကိုလာအမေကဂျိုင်ထဲမှာပါလာတဲ့စားဖြင့်တိတ်ပေးပြီးတော့ပစိုးနဲ့စီးပေးလိုက်ပါတယ်အဲ့ဒီနေ့မှစပြီးတော့ကျွန်တော်အလုပ်ထဲကိုမလိုက်ရတော့ပါဘူး။အိမ်မှာသာနေရပါတော့တယ်။ရတိုင်းညတိုင်းလိုလိုလေကျွန်ုပ်ကိုသင်ခန်းပြန်ဝေဖို့အတွက်တိုက်တွန်းတတ်ပါတယ်။ကျွန်ုပ်ကလည်းမိဘမြတ်တာစေတနာကိုလှစ်လျူရှုပြီးတော့ညှင်းဆန်မြန်ညှင်းဆန်ခဲ့ပါတယ်။ဒီလိုနဲ့ပဲ၈လကျော်ပင်ကြားလာခဲ့ပါပြီ။ဒီနေ့မှတော့အဲ့ဒီနေ့ကတော့ကျွန်ုပ်ရဲ့ခေါင်းကိုမိုးကြိုးအပြစ်ခံရတဲ့နေ့လိုပင်ပြောလိုက်ချင်ပါတယ်။ညနေ6နာရီထိုးနေပါပြီအမေကအခုထိပြန်မလာသေးပါဘူးကျွန်တော်ကထမင်းပွဲပြင်ပြီးတော့ထိုင်ဆောင်နေရဒီမှာညင်းငွေလာတဲ့ဖြင့်အိမ်ရှိကိုထွက်လာခဲ့မိပါတယ်ခါတိုင်းဆိုရင်တော့9နာရီထိုးပြီလာနဲ့အမေရောက်နေကြမဟုတ်ပါဘူးလားအဲ့ဒီအချိန်မှာပဲကျွန်တော်တို့နဲ့၃ရင်ကျော်မှအမေနဲ့အလုပ်အတူလုပ်သူပါကြီးဖို့ကိုတွေ့လိုက်ရတာနဲ့လမ်းဘက်ကိုပြေးထွက်ပြီးတော့မေးရပါတော့တယ်ဘိုင်းဖို့ဘိုင်းဖို့เอ้ยมองซ้ําเว้ยบ่าเลยกว่าบาจีพูดโหลงเปลี่ยนล่ะพี่เจ้าอเมโกไม่ตื้อแกวล่ะบาจีพูดมาเจ้าโกตะเฉ่ล้างจีไปแล้วตะยอบยงตะเฉ่ปิ้งไล่ป่ะเดี๋ยวลูบัวเนี่ยลูโลกอาจารย์โกบ่ามาไม่ตีน้ําเลยเดี๋ยวเจ้ามาตรุอั่วตะนาเสียตะตะวาตะคองตะเวผิดนี่พี่ไม่เข้าป่ะล่ะมองซ้ําเว้ยเมเล่16สักคนสรอกလူရဘအုပ်ကျဲကိုရှောင်းနေပြီပဲ။ဒါတောင်မှမရိပ်စားမိဘူးလား။ကျွန်တော်ကဘာကိုရိပ်စားမိရမှာလဲ။မင်းတို့အလုပ်ထဲကအယုတ်ဆိုးဆိုးနဲ့အမြဲတမ်းအယံမူးနေတဲ့အလုပ်ကောင်းဦးနေတို့ကိုသိတယ်မဟုတ်လား။သိပါတယ်။နေပါဦးဗျ။ဒီလူကြီးနဲ့ကျွန်တော်ကဘာဆိုင်လို့မင်းနေတာတော့။အေးအရင်ကမဆိုင်ပေမဲ့အခုတော့ဆိုင်ရပြီမောင်ကြီး။မေမေကအဲ့ဒီဥနီတုံနဲ့ခိုးရလိုက်ပြီးသွားပြီကွာဒီနေ့ရ3ရက်တော့ပြန်လာကြမှာမဟုတ်သေးဘူးဒါလည်းဘာမှမထူးဆန်းပါဘူးကွာလူလောကဆိုတာတပင်လဲမှုတပင်ထူပဲပေါ့ဘာကြီးဘူးမှာတော့သူပြောချင်အောင်ပြောပြီးတော့ထွက်သွားခဲ့ပါပြီသူတို့လူလောကအတွက်တော့ဘာမှမထူးဆန်းလာပါဘူးသို့ပါတော့လေကျွန်တော်အတွက်မှာတော့ထူးဆန်းရုံသာမကယွန်ဆရာဆက်ဆုပ်ဆရာပင်ကောင်းနေပါတော့တယ်အမေနေရာမှာအချားတယောက်သာဆိုရင်တော့ဓာတ်နဲ့နှုတ်နှုတ်ဆင်းပြီးတော့ခုတ်တက်မိမှာအေကံမလွဲပါပဲကျွန်တော်မျက်နာကိုမှမထောက်နိုင်တော့အောင်တနာရမက်ကြီးမလာတဲ့အမေအတွက်ရှက်လဲရှက်မိပါတယ်ဒေါသလည်းဖြစ်မိပါတယ်သို့ပါတော့လေကျွန်တော်ဘာများတက်နိုင်ပါလိမ့်မည်နည်းကာမဂုဏ်ကျူးတဲ့ယာကဘလူးမကြီးနဲ့အမေလည်းမတော်ကျင်တော့ပါဘူးနောင်လည်းမတွေ့လို့တော့ပါဘူးအဲ့ဒါကြောင့်မလို့နောက်တနေ့မနက်မှာပဲအဖေညီတော်တဲ့ဦးလေးရွာကိုကျွန်ုပ်ကရောက်သွားခဲ့ပါတော့တယ်။အချောင်းဆောင်ကိုတည်သွားတဲ့ဦးလေးနဲ့ဆွေမျိုးသားချင်းများကအမေကိုကဲရဲ့ပြစ်တင်ကြပါတယ်။စိတ်ဆိုးကြပါတယ်။စိတ်နာဖြစ်ကြပါတယ်။ကျွန်ုပ်မှာတော့ကာယကံရှင်ဖြစ်နေတာကြောင့်အမေအပေါ်မှာမိများအလောက်ဒီစိတ်ဆိုးစိတ်နာမျိုးကိုမှန်းဆလို့ကြည်နိုင်တော့ပါတယ်။အံဩစရာကောင်းတာကနောက်ထပ်နှစ်ရက်ခန့်အကြာမှာပဲ။အမေတယောက်တည်းကျွန်ုပ်ရှိရာကိုလိုက်လာခဲ့ပါတယ်။အရှင်တော်ကအချိန်မျိုးကဆိုရင်တော့ဝမ်းသာလိုက်မယ်ဖြစ်ချင်းပါပဲ
အခုချိန်မှာတော့ဒေါသထွက်လိုက်တဲ့ဖြစ်ချင်းပါပဲ။အဲဒါကြောင့်မလို့လေအမေရဲ့မျက်နှာကိုလက်ညှိုးနဲ့ငေါင်ငေါင်ထိုးပြီးတော့ထိုးခဲသူပြောခဲ့ပါတယ်။ခမားကြီးအခုထွက်ပါလား။ကျောက်စီကိုဘာလို့လိုက်လာလဲ။သွားမလာနဲ့ဗျာ။ကျွန်တော်ကထိုးခဲသူစီးအောင်မိပါတယ်။အမေကမျက်ရည်များတူတူချတာခဲ့ပါတယ်။တားလေးအမေကိုမုန်းလိုက်တာလားယင်။အမေရှင်းပြတာကိုနည်းနည်းလောက်နားထောင်ပြီးပါလားတားရဲ့မုန်းနေဗျာမုန်းနေကျုပ်ဘဝမှာအမုန်းဆုံးဟာလေခမားကြီးပဲသိလားကျုပ်ကိုဘာမှလာမပြောနဲ့ကျုပ်ဘာမှမကြားချင်းဘူးကျွန်တော်ကအတန်ကုန်ခဲ့ပြီးတော့အော်ရင်နဲ့ရှိုက်ကြီးတငယ်ငိုကြွေးမိပါတယ်ဦးလေးနဲ့ဆွေမျိုးသားချင်းတွေကလည်းကျွန်တော်ဘက်ကဒေါသဖြစ်နေကြတာမို့အမေကိုသာမလုပ်နိုင်အောင်ဝိုင်းဖိပြီးတော့ပြောနေကြပါတယ်မရွှေခမ ्या ကိုလှုပ်ချင်ရလှုပ်ပြီးတော့ကို့လံကိုသာစုံးအောင်ရှောက်ဆမ်းပါခလေးကိုလည်းစိတ်ဆင်းရအောင်ဘာမှလာပြီးတော့ပြောမနေတော့နဲ့ဦးလေးလှုပ်တဲ့သူကထိုးထိုးပြောလိုက်တဲ့အခါမှာတော့အဲ့ဒီဇကားကအမေရဲ့စိတ်ကိုအတော်ကလေးကိုထိခိုက်စေပါလိမ့်မယ်အမေကတွေ့တွေ့ကြနေတဲ့မျက်ကြီးတွေကိုတုတ်ပြလိုက်ပါတယ်ဒါလင်အမေကိုဒီလောက်မုန်းသွားရင်တေးစေချင်လားယင်အမေတင်မတားလေးစိတ်ချမ်းသာတယ်ထင်သလားခမားတာခမားသေးချင်သွားတည်ဗျာကျုပ်ကိုလာပြီးတော့မင်းမနေနဲ့ကျုပ်ဘဝမှာအမေဆိုတာမရှိတော့ဘူးကျွန်တော်ကထိုးထိုးပြောလိုက်တဲ့အခါမှာတော့မိခင်ခမားအတော်ကလေးကိုစိတ်ထိခိုက်သွားရန်တူပါတယ်မိခင်ဒီဘာတကားမှဆက်ပြီးတော့မပြောတော့ဘဲနဲ့ခြာခနဲလှည့်ထွက်သွားပါတယ်မိခင်ကြောက်လာတဲ့အတွက်ပွက်လို့ရိုက်သွားတဲ့ဦးလေးရဲ့အိမ်ကလေးကမိခင်ထွက်သွားတာနဲ့ပြန်လည်ပြီးတော့ငြိမ်သက်လာပြန်ပါတယ်။သို့ရတော့လည်းအဲ့ဒီငြိမ်သက်မှုကမုံတိုင်းတိုက်ခန်းဒီမှာငြိမ်သက်နေတဲ့ပင်လယ်ပြင်ရဲ့ငြိမ်သက်ခြင်းမျိုးဆိုတာကိုတော့နောက်ထပ်ခုနှစ်ခန့်အကြာမှာပဲသိရပါတော့တယ်။ခုနှစ်ခန့်ရှိလို့ဒေါသအချိန်ကြီးပြေးသားအချိန်မှာပဲကျွန်တော်ရဲ့ဦးပြည့်စည်ဆရာတော်နဲ့ရက်ခွက်လူကြီးသုံးဦးတို့ကျွန်တော်ထံကိုရောက်လာကြပါတယ်။ကျွန်ုပ်မှာတော့မထင်မှတ်ပဲနဲ့ဥပ္ပစ္စေဆရာတော်ကိုဖူးတွေ့ရသဖြင့်ဝမ်းမြောက်ဝမ်းသာဖြစ်သွားပြီးတော့အိုးချရှိကိုင်းနဲ့ရှိုက်ကြီးတငယ်ငိုကြွေးရပြန်ပါတယ်။ကဲမောင်ဆန်ဝင်းမျက်ရည်တွေကိုတိမ်ပြီးတော့ငိုကြွေးတာတွေကိုရက်တော့ကွာ။မောင်ဆန်ဝင်းတို့သားမိအဖြစ်တွေကိုငါလည်းအကုန်လုံးကိုသိပြီပါပြီ။အခုလည်းဘသူမှမသိသေးရဲ့မောင်ဆန်ဝင်းအမေရဲ့မောင်ဆန်ဝင်းအပေါ်မှာထားတဲ့မြတ်တာစေတနာတွေကိုမောင်ဆန်ဝင်းကိုတိုင်တေချာသိအောင်ပြောပြဖို့ငါကိုတိုင်အပင်မှန်းခံပြီးတော့ကြွလာခဲ့တာပဲတခြားအဆုံးမဩဝါဒတွေတပည့်တော်ကိုကြိုက်တဲ့လောက်ပေးပါဗျာဒီအမေအကြောင်းကိုတော့တပည့်တော်ဘာမှမကြားပြရစီနဲ့ဗျာမောင်ဆန်ဝင်းမိခင်တယောက်ရဲ့မြတ်တာစေတနာကိုမိခင်ဘဝရောက်မှာပဲအတိအချာသိနိုင်ပါတယ်ဒါကြောင့်မလို့မောင်ဆန်ဝင်းအနေနဲ့ဒီဘဝမှာပြင်မိခင်တယောက်ရဲ့မြေတားစေတနာကိုဘလို့မှနားလည်နိုင်မှာမဟုတ်တော့ပါဘူးအခုမောင်ဆန်ဝင်းကမတ်ရွှေမီနောက်အိမ်အောင်ပြူလာကိုအပြစ်မြင်နေတာမဟုတ်လားဟုတ်ပါတယ်ဗျာသားကိုစွန့်လင်းနောက်လိုက်သွားတာဟာရှစ်စရာအပြစ်ကြီးမဟုတ်ပါဘူးလားဗျာအဲ့လိုနောက်အိမ်အောင်ပြူလာဟာမောင်ဆန်ဝင်းအတွက်လို့သိရရင်မောင်ဆန်ဝင်းအခုလို့အပြစ်မြင်မှာမဟုတ်တော့ပါဘူးတပည့်တော်အတွက်အိမ်တော်ပြုတာဖြစ်နိုင်မှာမလားဖေဟာဖြစ်နိုင်တာပေါ့မောင်ဆန်ဝင်းရမင်းကိုရင်ဝင်နေတုန်းကမတ်ရွှေအီဟာကျောင်းကိုခဏခဏလာတော့ငါကပြောလိုက်ဘူးလေမဟုတ်လားတကမာကြီးကိုသားကိုဖုန်ကြီးဖြစ်စေခြင်းဘသူ့ကိုမှတန်ရောစင်မထားစေနဲ့ကုံကုံပြောမယ်ဗျာဒကမာကြီးတို့မိဘတွေအပေါ်မှာတော့မှတန်ရောစင်မဖြစ်စေနဲ့အဲဒါကြောင့်ចောင်းကိုခဏခဏမလာပါနဲ့လို့ပြောခဲ့တာလေမောင်ဆန်ဝင်းအရှိမှာပဲပြောခဲ့တာပဲမှတ်မိတယ်မဟုတ်လားမှန်ပါမှတ်မိပါတယ်ဗျာအေးအဲ့ဒီစကားကိုမတ်ရွှေအီကအသေးအချာကိုမှတ်ထားတာမောင်ဆန်ဝင်းလူထွက်လာခြင်းတုန်းကလေကိုရင်ပြန်ပြီးတော့ဝေးရအောင်နေတိုင်းတိုက်တွန်းတယ်လေအဲ့ဒါဟုတ်သလားမှန်ပါဟုတ်ပါတယ်ဗျာဒါပေမဲ့မောင်ဆန်ဝင်းက
အမေဘောမှာအစိုးရင်ပို့ပြီးတော့တန်ရောစင်ကကြည်နေတော့ဘလို့မှပြောလို့မရခဲ့ဘူးတဲ့ဆရာတော်ပြောခဲ့ဘူးသူတို့ငါ့ကိုတန်ရောစင်ကြည်နေလို့သာသင်ခန်းပြန်ဖို့တာငါ့အပေါ်မှာတန်ရောစင်တွေပြတ်ပြီးတော့မုန်းသွားရင်ကိုရင်ပြန်ဝင်မှာပဲဆိုတဲ့စိတ်ကူးနဲ့နောက်အိမ်တော်ပြုတ်လိုက်တာပဲမောင်ဆန်ဝင်ရကျွန်တော်နဲ့ကွာဦးလေးတို့မိသားစုခင်ဗျာပါဇက်ဟောင်းသားဖြစ်သွားကြပါတယ်မိသူတို့ဦးတယောက်များမထားနိုင်နဲ့မိခင်ရဲ့မေတ္တာစေတနာကိုလည်းအခုမှပဲနားလည်စားပြုတ်လာရပါတယ်သူအိမ်တော်မပြုတ်မီတည့်ရက်တုန်းကငါးစီကိုပြေးခရာတွေအစုံဝဲပြီးတော့ရောက်လာတယ်မကောင်းတတ်လို့ထင်ပါရဲ့ကွာအိမ်တော်ရဲ့အကြောင်းတွေကိုတော့ထည့်မလျှောက်ခဲ့ဘူးဆရာတော်တပည့်တော်မှသာလေတပည့်တော်ကိုမုံပြီးတော့ကိုရင်ပြန်ဝင်အောင်တခြားကိုထွက်သွားတော့မယ်ဖေဟာနောက်တည့်ရက်မှာဆရာတော်ကိုယ်တိုင်ကြွပြီးတော့သားလေးကိုကိုရင်ပြန်ဝစ်ပေးပါလို့ရှောက်သွားကြတယ်မောင်ဆန်ဝင်းကမတ်ရွှေကြီးထွက်သွားပြီးတော့နောက်ရက်ငါကြွလာတော့မောင်ဆန်ဝင်းကမရှိတော့ဘူးလေအိမ်ကိုရောက်မှပဲမတ်ရွှေကြီးကနောက်အိမ်တော်မှာပြုတ်သွားတယ်ဆိုတာသိလိုက်ရတာအဲ့ဒီနေ့ညနေပိုင်းပဲเจ้าကိုရောက်လာပြီးတော့မောင်ဆန်ဝင်းကိုကိုရင်ဝစ်ပြင်မဝစ်ပြင်လာပြီးတော့စုံစမ်းနေကွာမဝစ်ပြင်မှန်တိသွားတော့မှမောင်ဆန်ဝင်းရှိရာကိုလိုက်လာပြီးတော့အကျိုးအချောင်းကိုပြောဖို့ကြိုးစားတာပဲဒါပေမဲ့မောင်ဆန်ဝင်းသူ့ကိုမုန်းစေခြင်းနဲ့သူ့ရဲ့ရည်ရွယ်ချက်ကတော့အောင်မြင်ခဲ့ပါလေတကယ်တကယ်တမ်းမောင်ဆန်ဝင်းကသူ့ကိုခါခါတတိမုန်းသွားပြီဆိုတော့လေအဲ့ဒီအမုန်းထံကိုသူ့ပြန်ပြီးတော့မခံစားနိုင်တော့ပါဘူးအဲ့ဒါကြောင့်လေမောင်ဆန်ဝင်းစီကပြန်လာတာချင်းငါ့အချောင်းကိုဝင်ခဲ့တယ်ဆရာတော်ဗျာตาလေးကသူ့ဦးလေးရွာမှာညောင်ကုန်းကိုရောက်နေပါပြီဗျာဆရာတော်ရဲ့တပည့်တပားပားကိုအခေါ်လွှတ်ပြီးတော့ကိုရင်မဖြစ်ဖြစ်အောင်ဝှက်ပေးလိုက်ပါဗျာတပည့်တော်ကတော့ตาလေးမုန်းတဲ့အမုန်းတန်နဲ့တရားတော်မယ်ထင်ပါတယ်ဗျာလို့ရှောက်ပြီးတော့ပြန်သွားရှာတာကွာပုံမှန်လေးလေးဝန်ခံရရင်ဘုန်းကြီးလည်းဒီစကားကိုတကယ်မထင်ခဲ့ပါဘူးအဲ့ဒါကြောင့်မောင်ဆန်ဝင်းစီကိုချက်ချင်းမလိုက်ခိုင်းသေးဘဲနဲ့အေးအေးဆေးဆေးနေခဲ့မိတာအဲ့ဒါမနေ့ကမှဒီတကာကြီးတွေအကြောင်းကိုရောက်လာပြီးတော့ဒေါ်ရွှေဤကတော့ရှားတော်မယ်မထင်တော့ဘူးသူ့သားနာမည်ကိုပဲတနေရဆိုလို့အကူချက်ချင်းမောင်ဆန်ဝင်းစီကိုလိုက်ခဲ့ကြရတာပဲကဲမောင်ဆန်ဝင်းမင်းမရဲ့မြတ်တာစေတနာကိုနားလည်သွားပြီလားတပည့်တော်နားလည်ပါပြီဖေဟာတပည့်တော်တိတ်ပြီးတော့လဲမှားပါပါပြီဖေဟာတကယ်ဆိုရင်ကိုရင်ဘဝကလေးကနားလည်တင်တာပါဖေဟာအဲ့လိုနဲ့ပဲကျွန်တော်နဲ့အတူဦးလေးတို့မိသားစုအားလုံးပါဆရာတော်တို့နဲ့အမြန်လိုက်ခဲ့ကြပါတယ်ကားခိတ်ကိုဆင်းလာတဲ့မြင်းလဲရောဆိုင်ကရောတခုမှကျွန်တော်မရှိတော့ပါဘူးဆရာတော်နဲ့ဦးလေးတို့ကိုရောသတိမရတော့ပါဘူးအိမ်ကိုသာတုတ်ချီတင်ပြီးတော့ပြေးပါတော့တယ်အိမ်ကိုလမ်းပြီးတော့မြင်လိုက်တာနဲ့အမေတို့လမ်းပြီးတော့ခေါ်လိုက်တဲ့ကျွန်တော်ရဲ့ခေါ်ဆန်းကတရက်ခွက်လုံးကိုပြန်နှံသွားခဲ့ပါတယ်အချောင်းကိုမသိတဲ့သူအချို့ကကျွန်ုပ်ကိုအထူးဆန်းတဲ့ပွဲလှမ်းပြီးတော့ကြည့်ကြပါတယ်ကျွန်ုပ်ကဂယုမဆိုင်နိုင်တော့ပါဘူးအိမ်ထဲကိုဝင်သွားလိုက်တာနဲ့ကျွန်ုပ်ခဲလေသမျှတဲရကြဖြစ်ခဲ့ရပါပြီပဝါပြူတထဲလွှမ်းခြုံလျက်ရှိနေတဲ့အမေရဲ့အလောင်းကိုသာတွေ့ရပါတော့တယ်အမေရဲ့ရင်မကိုမျက်နှာအပ်ပြီးတော့ငိုကြွေးယုံမှတပါကျွန်ုပ်မှဘာများတတ်နိုင်ပါအောင်မီနီကျွန်ုပ်ဒီမိခင်ကိုတတ်မိတယ်လို့ဖြစ်ခဲ့ရပါပြီအဲ့ဒီမိခင်ကသာမန်မိခင်မျိုးမဟုတ်ပါဘူးကျွန်တော်အပေါ်မှာအမျော်အမြင်ကြည့်ပြီးတော့တဘွားသာမကနှစ်ဘွားချစ်ခဲ့ရတဲ့အမေဆိုတာကိုတော့ကျွန်တော်ကိုရင်ဘွားကပြောခဲ့တဲ့မိခင်ရဲ့စကားတွေကတည်တည်ခံလျက်ရှိပါတယ်ကိုရင်ရဲ့တပည့်တော်တို့အချစ်ကတခြားသောမိဘတွေထက်တောင်ပိုပါသေးတယ်ကိုရင်ကကိုရင်ကိုသာသနာပေါ်မှာထားတယ်ဆိုတာကနှစ်ဘွားအထိချစ်လို့ပါတခြားမိဘလေးတို့တဘွားသာချစ်တယ်ဆိုရင်လေအိမ်မှာခေါ်ထားပြီးတော့အတူနေအတူစားအရွယ်ရောက်လာတော့အလုပ်တစ်ခုခုလုပ်ခိုင်းဒါကဘာမှခက်ခဲတဲ့အလုပ်မဟုတ်ပါဘူးကိုရင်ယာဒါပေမဲ့ဒကမာကြီးတို့ဆုံးမသွားပြီးတဲ့အခါကျတော့ကြံခဲ့တဲ့သားကလိမ့်လိမ့်မမာတမအာဇီဝါကြကြလောက်ကန်စားတော့ရင်တော့တော်သေးတာပေါ့ကိုရင်မလိမ့်မာတို့လူစိုးလူမိုက်ဖြစ်သွားပြီးတော့မိစ္ဆာအာဇီဝါနဲ့အသက်မွေးပြီဆိုရင်တော့အခုဘွားလည်းထောင်ထမ်းချပြီးတော့ဆင်းရဲရမယ်။တန်တရာကြတော့လေအပေချပြီးတော့ဆင်းရဲရအောင်မယ်။နှစ်ဘွားစလုံးနားစရာကြီးပါပဲကိုရင်ယာ။ဟောအခုလို့သာသနာပေါ်မှာနေရဆိုတော့
Di bawah malay cengang tada ni yare. Tercapa aku tu malay, lusia jang masih robul le. Eh jang lu nampu ajar le. Cengang tada ni yare bawah ku xiao ya oma be. Tada jang lu kau yang ku aku bawah le cengang tadi jen le. Nampu bawah le cengang tadi jen le. Eh lu nampu bawah lu cengang tada mien jen lu. Nampu bawah lu ku cie lu, kau yang ku pikir apa? Kau yang. Tak kau maju lu ya mera sedangkan aku. Tapi apa pun mau lah. Jangan malu, mungkin tiba mata, mungkin yang muda sedangkan aku, ngalai tapi apa kebar eh. Jangan yang pihak aku pasu jahre tu alang alai, mungkin yang muda sedangkan aku sosi tua be, ngalai tapi apa kebar eh. Tiada mahu di luar siapa pihak yang mesuai, jangan yang pengen jadi tua eh, kau lihat pihak mana jengko, pihak ni aje cebu lo, siapa tempat lagi cebu pihak lagi kau mian. Okay, bagi saya, saya siapa mera sih, siapa dia? Nampak hari cerita mesra selang kau ni karo, di ni amari yang bisu nampai bagi saya. Selain itu, saya nak tahu biar dua, alam gua jitu tempat ni, sih tentera tu karo, jangan tahu biar biar bagi saya.